ီထွေးကန်ထွေးမှုများတဲ့ပစ္စည်းများကိုပိုသက်သန့်စင်မှာလူများထိတွေ့မှုများတဲ့အရာဝတ္ထုတွေပစ္စည်းတွေပေါ်မှာကိုရိုနာဗိုင်းရပ်စ်ကန့်ညိနေနိုင်တာကြောင့်နေ့စဉ်ပိုသက်သန့်စင်ပေးပါအချို့ခြားဖြောဆက်ထားတဲ့ကလိုရင်းဒါမှမဟုတ်အရက်ပြန်အခြေခံတဲ့ပိုသက်စင်နဲ့တစ်မိနစ်ခန့်ပိုတိုင်ပေးရပါမယ်မင်္ဂလာပါလာအိုနိုင်ငံရွှေပြည်ကန်ဒေတာမှာတွားရောက်အလုပ်လုပ်ကင်ပြီးနေရက်ပြန်လာတဲ့မြန်မာနိုင်ငံသားတအူးမှာကိုဗစ် -19 ပိုးစစ်ဆေးတွေ့ရှိလို့လာအိုနိုင်ငံတုံဖိုင်းမြို့နယ်အတွင်းထဲကမြန်မာနိုင်ငံသားတထောင်နီးပါးနေထိုင်တဲ့ရွှေပြည်ကန်ဒေတာထဲကရခိုင်ရွာလို့ခေါ်တဲ့မြန်မာရွာမှာအတီးပြူလူနာနဲ့နေဆက်သူတွေကိုစုံစမ်းပြီး၄ဦးကိုကိုဗစ် -19 ပိုးစစ်ဆေးရန်အတွက်တက်ခွဲနမူနာတွေရယူထားပြီဖြစ်ကြောင်းရခိုင်ရွာအုပ်ချုပ်ရေးမှူးဖြစ်သူဦးနိုင်လင်းကပြောပါတယ်။ဟိုကကျွန်တော်တို့ဘယ်လိုလဲဆိုတော့ဒီကျမကြီးဒီဘောနော်ဒီကိုပဲရှိထီရလို့သိရှိတဲ့အချင်းမနက်ခင်းပိုင်းကနေစပြီးတော့မနက်ခင်း9နာရီခွဲ10နာရီလောက်ကနေကဒီခုရန်ကုန်မှာကိုရီနဲ့ဝင်ထားတဲ့လူဘောနော်အဲလူနာရဲ့နေထိုင်ခဲ့တဲ့နေထိုင်ခဲ့တဲ့ပတ်ဝန်းကျင်ကိုကျွန်တော်တို့လိုက်လေလိလာပြီးတော့မှအခုသူလက်ရှိသူတားမှနေခဲ့တဲ့သူနဲ့ထိတွေ့ခဲ့တဲ့လောဆယ်လက်ရှိလူဦးရေ၄ယောက်ပေါ့နော်၄ယောက်ကိုကျွန်တော်တို့အဲအာစပြီးတော့ဒီကုနေတဲ့ဒီဘောပေါ့နော်အဖြေပေါ့နော်ဒီကျမရဲ့စီစီချက်ကိုစတင်ယူပြီးတော့သူတို့ကအခုကကျွန်တော်တိကျခွဲပြီးတော့တိကျခွဲစောင့်ကြည့်နေရပေါ့နော်ဒီကနေတခွက်ခန်းအဖြေထွက်လာလို့ရှိရင်သူတို့မှယောဂမရှိဘူးဆိုရင်ကျွန်တော်သူတို့ရဲ့နေရာကိုပဲနေရာကိုနေအခုနေတဲ့နေရာကိုပဲပြန်လဲပြီးနေမှာပါအခုလိုမျိုးအတီးပြူလူနာထွက်ပေါ်ခဲ့တဲ့အတွက်စိုးရိမ်ပူပန်မှုတွေများခဲ့ပြီးအတီးပြူလူနာနဲ့ထိတွေ့သူတွေကိုစုံစမ်းထားကြောင်းနဲ့တတိယအကြိမ်နေရက်ပြန်မဲသူတွေရဲ့စည်ရင်းတွေနဲ့ပတ်သက်ပြီးတေချာဆောင်ရွက်နေတယ်လို့ရခိုင်ရွာအုပ်ချုပ်ရေးမှူးဦးနိုင်လင်းကပြောပါတယ်။နည်းနည်းများတော့ဘွာဘလို့ပဲဖြစ်စိုးရိမ်မှုတွေတော့နည်းနည်းပါရှိကြတော့ဒါပေမဲ့ဟိုကျွန်တော်တို့တွေအကုန်လုံးကဝိုင်းဝန်းပြီးတော့ဒီတရင်ကြကြချင်းများရဲ့ဒီလူနာသူနေရှိခဲ့တဲ့နေရာတို့လိုက်စုံစမ်းပြီးတော့ပေါ်လို့ကတော့သူတို့နေလဲစိတ်အေးရတယ်။ဒါမဲ့အခုကျွန်တော်ကလည်းဒီရရွာလူတွေတက်နိုင်တော့အနောက်ဘက်ကစပြီးပြန်မဲ့လူစင်းပေးတာလူတွေအကုန်လုံးကျွန်တော်ကိုယ်တိုင်ဒီလောက်တော့ဘုံဘက်ကကြမ်းမိုက်ထားနိုင်တယ်။စစ်စစ်ကြတဲ့ရပြီကရဟိုကဒီကိုဗစ်စစ်စစ်ကြတဲ့ပါယောဂကစစ်စစ်ကြတဲ့ပါအရောက်ယူပြီးတော့မှကျွန်တော်ပြန်မဲ့စင်းနေအကုန်ပြန်ရေးမှအဲ့လိုမျိုးဖြစ်နေတော့ဘောနော်လာအိုနိုင်ငံမိုင်းမော့စစ်ကမ်းကနေ2020ခုနှစ်ဇွန်လ24ရက်နေ့ကမြန်မာနိုင်ငံသား186ဦးဟာနေရက်ပြန်ရန်အတွက်တာရှလိမ့်မြို့ဝမ်ပုံစစ်ကမ်းကိုရောက်ရှိလာပြီးတော့အဲ့ဒီထဲကရှမ်းပြည်နယ်အရှေ့ပိုင်းဒေတာခံများမှလွဲ၍182ဦးကိုနေရက်ဒေတာအတီးတီကိုမော်တော်ယာဉ်တွေနဲ့တခါတည်းပို့ဆောင်လိုက်ပြီးတဲ့နောက်မှာနေရက်ဒေတာအတီးတီကိုရောက်တဲ့အခါမှာတော့ quarantine 21ရက်နေရပြီးကိုဗစ် -19 ပိုးစစ်ဆေးလိုက်တဲ့အခါမှာတိုက်ကြီးမြို့နယ်ဇာတိဖြစ်သူအသက်40ကျော်အမျိုးသားတဦးမှာကိုဗစ် -19 ပိုးစစ်ဆေးတွေ့ရှိရတာဖြစ်ကြောင်းကျန်းမာရေးဌာနကတင်ပြထုတ်ပြန်ထားပါတယ်။အဲ့ဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့လာအိုနိုင်ငံဘက်ကလည်းအတီးပြူလူနာနဲ့ပတ်သက်ပြီးလမ်းကြောင်းတွေလိုက်နေတယ်လို့တရှိလိတ်ဘက်မှာလည်းနေရက်ပြန်တွေလက်ခံစင်ကထိတွေ့သူတွေလို့ယူဆရသူတွေကိုလည်းကိုဗစ် -19 ပိုးစစ်ဆေးရန်အတွက်စည်ရင်းတွေကောက်ခံနေလျက်ရှိပါတယ်။ကျွန်တော်တင်ဆက်သူကိုဆောင်ပါ